ပိုင်တရားအာယုံပြုကြမယ်ဗျာ။ဒီနေ့သာသနာတော်နှစ်2555ခုကောဇာတက္ကသိုလ် 1383 ခုနဲ့တရံကျော်လပ်ပြီးကျော်14ရက်ခရနှစ်2011ခုနဲ့အောက်တိုဘာလ26ရက်ဗုဒ္ဓဟူးနေ့ညချမ်းအချိန်ရန်ခုံတိုင်းတာတိတမြို့300ရန်ပြည်မဟာဗတ်ဆောင်းလောင်းဓမ္မယောတွင်၌53ကျင်မြောက်ဆန်းအောင်ဘဲဝအကြောင်းပြု၍ပါမုတ်တရားကျူဇာပြုလို့အာထုတ်နေကြတဲ့အခါမှာဘိမတ်တရားပွဲအထူးရှင်များဖြစ်ကြတဲ့ဒေါက်တာဦးဝင်းနိုင်ဒေါက်ဆူသန္နမိသားစုရဲ့ဓမ္မဒါနဓမ္မပူဇာဖြစ်ပြန်လည်းပါမိဘများရည်စုပြီးတော့တို့ကျွေကျွေသိမ့်မိသားစုရဲ့ဓမ္မဒါနဓမ္မပူဇာဖြစ်ပြန်လည်းပါအလုရှင်စေတနာရှင်များစွာတို့ရဲ့ဓမ္မဒါနဓမ္မပူဇာဖြစ်ပြန်လည်းပါပိဋကပေါင်းသူတော်ကောင်းတို့အတွက်လည်းဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်လည်းကောင်းအမတ်ရပွဲဖြစ်ဖြင့်လည်းကောင်းဟောကြားအပ်သောသူကကံချကိုကံလှတရားပေါ့သူကကံချတယ်ကိုကကံလှတယ်သူကကံချကိုကံလှလူဘဝကကိုမအဲ့လိုသွားနေရတယ်ဘဝဘာနဲ့သွားတူလဲဘလုံးဘွဲနဲ့တူတာပေါ့ဗျာဘလုံးဘွဲဟာပြန်တဲ့အသက်မရှိဘဲနေတော့ဘယ်အားတက်လိုက်မလို့ဗျာတပင်းနဲ့ကံနေုံနဲ့ဘယ်ရလူလဲဘသူမှပွဲလို့အသေးမှမပြုတ်ဘသူမှလည်းလာကြည့်မှမဟုတ်ပါဘူးကံရတဲ့ပုဂ္ဂိုလ်တည်းပဲအားရှိမလဲဗျာကိုတစ်ဖက်တည်းကိုယ်ကိုလှိမ့်ကံကိုယ်ကိုကိုယ်သွင်းစိတ်ထဲပေါ်တော်တော်ရော့တော်တော်ရင်နေမှာပဲဗျကိုယ်ကံရတဲ့ဟောပြန်ကံချတယ်ဟေးချဟေးတို့ကနိုင်ရမဟေးဘာပဲကိုထုတ်ဖောက်ဖြတ်ကျော်ပြီးတော့မှဟောဟောပဲကိုယ်သွင်းနိုင်တယ်ဆိုမှအောင်ပွဲကိုဗျဟောကအခုအခါမရှိဘဲနဲ့ကြံကံတာမရှိဘဲနဲ့ကိုယ့်ကိုလှိမ့်ကံပြီးသွင်းတဲ့ကိုကတော့တရားဝင်ကိုမှမဟုတ်တာဗျဘဝမှာလည်းအဲ့လိုပဲသူကကံချကိုကံလှတရားသူကကံချတော့ကိုယ့်ဘက်ကကံနဲ့လှသွားအောင်ကြိုးစားပြုလို့အားထုတ်နိုင်ကြပါလိမ့်မယ်ဆရာဘုရားနောက်ဆုံးဟောတဲ့စကားလုံးလေးအပမတိနသမ္ပတိထပိခွေပရိသလေးပါ चित्त चित्त မီတို့တောင်းမတရားချစ်ခင်စိတ်ကောင်းဝေတိတင် चित्त တင် चित्त မီတို့သည်အပမရိနာမမေမလျော့မပုတ်မစတကြွနိုးကြအပမရခေါ်တဲ့တရားဖြင့်ကတဝကိစ္စနိသိခာသုံးွယ်ပြုပွဲကိစ္စဟူသည်မြတ်တို့ကိုသံပါတိထသူကကံချကိုကံလှဟုကောင်းမှုတော်အောင်စွာအဆောင်ကကောင်းစွာမတွေ့ပြီးပြည့်စုံကြစေကုန်ရာသတည်းဟောယဓမ္မသင်္ခါရရှိကစာလေးတစ်ပိုက်ပါသေးတယ်ဟောယဓမ္မသင်္ခါရအပမရိနသံပါတိထရှိကဝေယဓမ္မသင်္ခါရသစ္စာပဲဖြစ်ပါသည်အဆုံးသတ်စကားကိုတရားလိုက်ချပါအပမရိနသံပါရိတရှိကဝေယဓမ္မသင်္ခါရသစ္စာပါသည်အဲ့ဒါဗိဓကသုံးပုံရဲ့အချင်းချုပ်မှတ်စုပဲဗျာဝေယဓမ္မသင်္ခါရအပမရိနသံပါရိတဗိဓကသုံးပုံဤကေ၅ရဲ့အချင်းချုပ်မှတ်စုမစ္စုလေးရတယ်တူတော်လေးရဲ့သကလုံးလေးခေါ်မဲ့ပါဝေယဓမ္မကတလုံးသင်္ခါရကတလုံးအပမတိနာကတလုံးတံပါရိသကတလုံးတချောင်းတောင်ကောင်းကောင်းမပြည့်မစ္စုလေးပြိကသံဘောအနှစ်ချုပ်သ
จับมาปิรบวายสามีไปพิจิเนี่ยปุ๊กมีอะไรก็นักบุญมาสุริทุกข์ไปเลยจ้ามาสุริอะไรแต่ข้าเจ้าเลยมาไม่รบวายหุบยาเฮ้ยเอาบุญบารีนัดลำบารีท่าสีกาวยาดามาเป็นข้าราชสุริสกับป้าวยาดามาเป็นข้าราชกันชาลาหุบยาละအဘမရဏသံဃာရေထာကိုဘေကကာလအောင်လို့ရမှာကိုပြောတာဘုရားဓမ္မသင်္ခါရကကန်ချတာပြောတာဘာပြင်ပြင်သူအကုန်ကန်ချတာပဲကျွေးကျင်တာကျွေးပေးကျင်တာပေးပြင်ကျင်တာပြင်သူအကုန်ကန်ချတာဟိုရာနဲ့ကန်ချနာရာနဲ့ကန်ချပြတ်တာနဲ့ကန်ချအကုန်ကန်ချအသမာရဏသမ္မာရိသာသူကံချတာကိုကောင်းကောင်းခံမနေနဲ့ကိုကကံလှအောင်ပြန်ကံပါဘုရားဓမ္မသင်္ခါရကဟောပဲပေါ်လုံးတဲ့ပေါ့အသမာရဏသမ္မာရိသာကဒီလိုပေါ်လုံးတဲ့ပေါ့ဖြစ်လာပြည့်ပြင်းတဲ့ပြည့်ပြင်းလို့ဖြစ်လာသမျှအကုန်လုံးကန့်တတ်ခြင်းစီရအကုန်ပြတ်ထားကြီးပဲတဲ့ဒါကံချတာဒါကြောင့်ဖြစ်လာသမျှပစ္စည်းရသူကကိုယ်ကိုကံချတည်ဖြစ်လာရင်ပြတ်ထားသူကကိုယ်ကံချတာမနစ္စာဝါအောင်ကြီးတယ်ဝါအောင်စားတယ်ညနေကြစားပြန်ရောကံပြန်ရောဗျာအာညနေပြန်ပြီးတော့အဝပြန်စားမကွာအဝပြန်စားမနေ့ကျတော့စားပြန်ရောကံချပြန်ရောရဖြစ်လာသမျှပစ္စည်းရသူကကိုယ်ကိုကံချသည်အပမရဏသံဃာရေထာကအပြက်ကိုကြည့်တတိရှိထားတတိထားကရှုပွားပါကိုယ်မှာကံလှသည်အပြက်ကိုညာနဲ့တတိထညာနဲ့ကြည့်ပြီးတော့ရှုပွားပါပြတ်တယ်ဆိုအိဋ္ဌာပြတာပဲဗျာအိဋ္ဌာဆိုရင်ဒုက္ခသဘောလဲပါသွားပြီပေါ့ဗျာဒုက္ခသဘောပါရအနတ္တလဲပါတော့တာပေါ့ဗျာအိဋ္ဌာတစ်ချက်ပိုင်ပြီးဆိုဒုက္ခနဲ့အနတ္တကအလိုလျောက်မြင်ပြီးသားပါအပြက်ကိုကြည့်တတိထာကရှုပွားပါကိုမကံလှသည်သူကပြတ်တော်ဒီတန်ကောင်းကောင်းကံမနေဘူးဩယုံနာခန္ဓာလေးဘလောက်ပြင်ပြင်กว่าဆိုင်ဘလောက်ပဲပြင်လို့ရတယ်ခိုင်မာတော့တခုမှမပါတော့ကံတရှင်စီအကုန်ပြတ်ကုန်တာဟာလို့ညာနေရှုလိုက်တော့အိဋ္ဌာအိဋ္ဌာလို့ကောင်းကောင်းသဘောပေါက်နားလေတဲ့အတိညာပညာရရှိလာတာဖြစ်တော့ဝိပဿနာကံလှလှပပပေါ်လာတယ်ဗျာဝိပဿနာကံလှရင်သီလသမာဓိကံကလည်းပါလောပါပြီဗျာညာကိုဖော်ထုတ်နိုင်ရင်သမာဓိကလည်းပါသမာဓိပေါ်တယ်ဆိုရင်သီလကလည်းပေါ်ပေါ်ဗျာအဲ့ဒါတရားဟောရင်အဟံအဟံလောက်တာလဲဒါလည်းကံချတာလေဗျာကျလာသမျှပစ္စည်းရသူကကာကိုကိုကံချသည်ကံချတော့ဒီရနေရမလားအပြက်ကိုကြည့်တတိထာကရှုပွားပါကိုမကံလှသည်မင်းကအဟံအဟံလုတော့ကွာငါခန္ဓာရဲ့မခင်ပြတဲ့အိစာရှုလိုက်ရတာဝိပဿနာအပိဒီလှလှပပပေါ်လာတယ်ကွာမင်းကအဟံအဟံလုပြတော့ဒုက္ခသဘောညာလေးနဲ့ကြည့်ပြီးဝိပဿနာအသေးစိတ်နှစ်နှစ်ပါပါပေါ်တယ်ကွာ။ဩကိုပြင်းတဲ့ခန္ဓာကိုလိုမလိုက်သေးဘူး။ကိုယ်ကိုဆန့်ကျင်ပဲလို့တော့ကိုဆိုတဲ့အသေးပေါ်လာတော့ဝိပဿနာအသေးစိတ်ပေါ်လာတော့နှစ်နှစ်ပါပါကံတွေပေါ်လာတယ်။အပြက်ကိုအကြောင်းတို့ညာနဲ့ရအောင်ရှုတာ။လောကမှာမှန်တရားကြီးတခုအလွန်ကြီးတဲ့မှန်ပြားကြီးတခုမြေရာကနေအောက်ကိုတမန်တရင်တို့ကြောက်ခဲတို့အုတ်ခဲတို့ရှိတဲ့နေရာလိမ့်ကြလွတ်ကြတယ်ဆိုပါတော့အဲ့တော့အောက်လွတ်ကြလိမ့်ကြတော့ဘယောပြေပြင်းပြန်ကြဲကြီးကွဲရောပေါ်ဗျာဘယောပြေပြင်းပြန်ကြဲကွဲသွားလိုက်တာအနားမှာလူရှိရင်မှန်စားထင်းမှန်ပြီးတော့
ဝိထေတံယုံတံယာရတတ်သေးတယ်ဗျအဲ့ဒါမျိုးလိုပဲဟောဒီယုံနာခန္ဓာလည်းပဲတတိမထာပဲနဲ့လက်ကြပြီးပြည့်ရတဲ့ယုံနာအပြည့်တည်းဟာအလွန်ကျက်တည်းမဲတယ်ဘယိုဘယဲပြန်ပြန်ကြဲကြီးအလွန်ကျက်တည်းမဲသောကပရိဒီဝါစတဲ့မှန်စားထိမှန်ပြီးပူလောင်ဆင်းရဲရတတ်သေးတယ်အာမန်ပြားကြီးမန်ပြတ်ဆက်မန်ပြတ်စိန်နဲ့စတဲ့တကြဖြဲမာကွဲတော့ကွဲတယ်ဗျာတော်တော်လေးစနေတကြမန်ပြတ်ဆက်မန်ပြတ်စိန်နဲ့ဖြတ်တာဆိုတော့လှလှပါပါလေးကြီးကွဲတကူဗျာမန်ကွဲမန်ပြားလေးကြီးအိမ်ထဲမှာလည်းသုံးလို့ရမတော်ကမှာလည်းသုံးလို့ရဟောနာဒီနေ့လည်းတို့သုံးလို့ရကွဲပင်မဲ့မံွဲတွေဟာဆက်ငတ်ပါပါလေးတွေဗျာအဲ့ဒါမျိုးတို့ပဲဒီခန္ဓာပြက်တယ်ပြက်တယ်ဆိုပေမဲ့တတိညာလက်ထက်မှာတတိဆိုတဲ့မံပြတ်ဆက်မံပြတ်စိန်လက်ထက်မှာပြည့်ရတဲ့ယုံနာပြက်တယ်အလွန်လှတယ်တဲ့ဒီလပုံစံနဲ့လှလှပါပါပေါ်လာကြတဲ့သမာဓိပုံစံနဲ့လှလှပါပါကြံနေခဲ့တဲ့ဝိပဿနာပုံစံနဲ့လှလှပါပါကြံနေခဲ့တယ်တတိမှန်ပြတ်ဆက်မှန်ပြတ်စိန်နဲ့ပြည့်ရတဲ့ယုံနာခန္ဓာရဲ့ဉာဏ်မငယ်ရဘူးဗျာသီလကံဒီလှလှပါပါကြံနေခဲ့တဲ့သမာဓိကံဒီလှလှပါပါကြံနေခဲ့တယ်ဝိပဿနာကံဒီလှလှပါပါကြံနေခဲ့တယ်ဒါကြောင့်ဖြစ်လာသမျှပစ္စည်းရသူကကိုယ်ကိုကံချသည်အပြက်ကိုကြည့်တိထားကရှုပွားပါကောမှာကံလှသည်တခါအဲ့ဒီအပြက်နောက်ကတတိလွတ်သွားမယ်ဆိုရင်ပေါ့တတိလွတ်တော့ပါဝင်မလဲသတ္တံတရားလုံးထုံနေအောင်ပါလာခဲ့တဲ့ကိလေသာဝန္နာပေါ့ဗျာလောဘဒေါသမောဟဥစည်းတဲ့ကိလေသာတွေဝန္နာလေးဗျာဘူးလာလို့တရားဒါရောက်တတိလောကအပူရသူကကိုယ်ကိုကံချသည်လောဘဖြစ်တယ်ဆိုလောဘကကိုယ်ကိုကံချတာဒေါသဖြစ်လာရင်ဒေါသကကိုယ်ကိုကံချတာမောဟဖြစ်လာရင်မောဟကကိုယ်ကိုကံချတာကိုယ်ကိုစရာကုသိုလ်တရားကိုပြောတာပါလောဘဖြစ်လာရင်သွားရောဟေးတိတ္တသမာဓိပညာအနမကနဲ့သွားတော့ကံချတာကံချတာဟေးတိတ္တသမာဓိပညာသွားဘုရားကံကံချလိုက်တာတတိလောကအပူရသူကကိုယ်ကိုကံချသည်အပူစရာကိလေသာပြောတာလားအပူကိုကြည့်တတိထာကရှုပွားပါကို့မှာကံလှသည်ပူထာဝတိကျန်ကြီးနေကြည့်နေမလားသူကပြစ်ပြီးတော့ပေါ်လာလို့ပူလာတဲ့အခါကျတော့ဒီအပူကိုပဲအရင်နဲ့ပေါ့ညာနဲ့ရှုဝိပဿနာပဲပေါ်လာပါပဲလောကမှာလေအိဇတ်တို့ရေအိဇတ်တို့ရေခဲတစ်တာတို့ပန်ကာတို့စတဲ့အရာတွေသူတို့ကအေးဓာတ်ကြီးပေးတာဟုတ်ရာတိပူခင်းတဲ့ရာတိသူတို့ကတော်တော်ကိုအတော့နေတာရသူတို့ကအနာကကြီးအနာကကြီးမေးကြည့်ပါလားဟဲ့ပန်ကာဟဲ့လေးဆက်ဟဲ့ရေအေးဆက်ဟဲ့ရေခဲတစ်တာနင်တို့ဘာလို့အေးတာလဲဟဲ့သူတို့အဖြေလေးနားထောင်ကြည့်ပါတရားသဘောလေးနဲ့ဖြေပြလိုက်မယ်ကျွန်တော်တို့ပူလွန်လို့အေးတာခင်ဗျာဟဲ့နားရှုံလိုက်တာပဲနဲ့ပူလွန်လို့အေးတာလို့ပါဟုတ်တယ်ခင်ဗျာအလွန်ပူတဲ့လက်ဆက်မီလာမှကျွန်တော်တို့ကအေးလို့ရတာခင်ဗျာကဲဒီမီလာယုံလေးနဲ့လည်းကျွန်တော်တို့ကအေးလို့မရသေးဘူးခင်ဗျခလုတ်နှိပ်ပြီးဖွင့်ရသေးတယ်ခင်ဗျခလုတ်နှိပ်ဖွင့်ပြီးမှကျွန်တော်တို့ကအေးဒါပြင်းနိုင်တာခင်ဗျလက်တွေ့ရလို့လည်းသဘောပေါက်တာပေါ့ဗျာအာဟုတ်သားပဲရေခက်တိတာအေးဒါသတ်တော့ပူလို့အေးတာပဲဟပန်ကာအေးဒါသတ်တော့ပူလို့အေးတာပါလားအရှိအေးစက်တဲ့လေအေးစက်တဲ့အေးကြတာစသတော့ပုပလုံးလိုအေးကြတာပဲအဲ့ဒါမျိုးလိုပေါ့ကိလေသာမီးရလဲလက်ဆင်မီးချက်ပူတယ်ဗျာ
ဘုရားရှင်ရဲ့အပ္ပမာရိဏတံပါရိထာဟဲဟဲဟဲမင်းတို့မိလာတယ်မိလာတယ်မိလာတယ်ခလုံးနဲ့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 ဖွင့်ဟဲ့ခလုံးနဲ့ဖွင့်ဟဲ့ဒီလာအေရတိပေါ်လာလိမ့်မယ်တမာရိအေရတိပေါ်လာလိမ့်မယ်ဝိပဿနာအေရတိပေါ်လာလိမ့်မယ်ဝိပဿနာနဲ့ပြောမယ်ဆိုရင်ဖြစ်သွားတဲ့ကိလေသာပရိမမိလို့ဖြစ်သွားတဲ့ကိလေသာနောက်တော့ချုပ်ပြောက်သွားတော့ခုနပူစုပ်ပူဆုံးနေပါလားဟဲ့ဘာဒီပါလေဩကိလေသာအတိနဲ့ပြန်ဖို့ညာနဲ့ပြန်ရှုကိလေသာလည်းဖြစ်ပြပါပဲကွာဘာမှခံရတာမရှိပါဘူးဥပ္ပလောင်လောင်နဲ့ဖြစ်ပြီးတော့ချုပ်ပြောက်သွားတဲ့ကိလေသာကိုတတိနဲ့ပေါ်ညာနဲ့ရှုလိုက်တော့ဝိပဿနာအေးဓာတ်တွေပေါ်လာရရာဝိပဿနာအေးတော့တမာရီအေးဓာတ်လည်းပေါ်လာတယ်သီလအေးဓာတ်လည်းပေါ်လာရရာဥပ္ပရုတော်ပဲလို့ခင်ဗျားကြည်ရတာတိတ်အေးချမ်းပါလားဗျဘာလို့လောက်တော့အေးချမ်းရတာအာပူလွန်းလို့အေးတာပေါ့ဘယ်နဲ့လဲယာမျက်စိလဲကုန်ပါပြီခင်ဗျားနားရုပ်ကုန်ပါပြီပူလွန်းလို့အေးတယ်လို့ပါဟုတ်ပါတယ်ပုထုဇဉ်ပဲအလွန်ပူလွန်းတဲ့ကိလေသာဘယ်မဖြစ်ဘဲနေမှာလဲတတိလွတ်တန်းတတိလွတ်တန်းကိလေသာဖြစ်တယ်အာရိကိလေသာအပူတွေကဖြစ်ပြီးပြသွားတယ်ပြသွားတယ်တတိနှစ်ပြန်ပေါ်ညာနဲ့ပြန်ရှုဝိပဿနာအတိအေးဓာတ်တွေပေါ်ဝိပဿနာပေါ်တော့သမာဓိရလည်းပေါ်သမာဓိပေါ်တော့ဒီတာကလည်းအလိုလိုလုံးအပူဓာတ်တွေကြောင့်ဒီအပူရှင်လာတဲ့အခါတတိခလုတ်ကလေးနှိပ်ပွန်လိုက်တော့ဒီလသမာဓိဝိပဿနာအေးဓာတ်တွေပေါ်လာလို့ကျွန်တော်တို့ကျမတို့အပူကြားထဲမှာအေးအောင်နေတတ်တာဟုတ်တယ်ဗျရှိခဲ့တဲ့တာအေးတာအစတ်တတ်တော့ပူလွန်းလို့အေးတာသူတော်ကောင်းကြီးတွေအေးချမ်းကြတာအစတ်တတ်တော့ကိလေသာအပူရှင်ပူလွန်းလို့အေးတာကိုအပူကိုနိုင်တာကိလေသာကိုကန်ချတယ်ကိုကအဒီအပူကိုတတိညေဖော်ညာနဲ့ကြည့်ပြီးတော့ဥပဒနာပြန်ရှုတယ်ပြီးသွားရောသူကကိုကန်ချတယ်ကန်ချတဲ့အပူလေးကိုတတိညေပြန်ဖော်ညာနဲ့ပြန်ရှုဥပဒနာတွေပေါ်အေးဓာတ်တွေပေါ်လာတယ်ဒါရတတိလောကအပူရသူကကိုယ်ကိုကံချသည်အပူကိုကြည့်တတိထာကရှုပွားပါကိုယ်မှာကံလှသည်သူကအပူနဲ့နှိပ်စက်ပြီးပြက်သွားတာတတိအထင်းလေးနဲ့ဆိုတော့ရခလုံးနှိမ့်လိုက်ရုံပါပဲတတိခလုံးနှိမ့်လိုက်တာနဲ့ဒီလသမာဓိဝိပဿနာအေးဓာတ်တွေအထူးအပြင်ဝိပဿနာအေးဓာတ်တွေပေါ်လာတော့ကိုယ်နိုင်တာပါပဲဗျသူကကံချလို့တာကိုကံလာနေတာဒါတော့ကိလေသာလည်းဘလုံးပွဲပါပဲကိလေသာအပူရှိနေလို့တာဒီသီလအာဟုတင်းတင်းကြပ်ကြပ်မြမအောင်ကျူးစားနေတာသမာဓိစွာအာဟုတင်းတင်းကြပ်ကြပ်မြမအောင်ကျူးစားနေတာဝိပဿနာအာဟုတင်းတင်းကြပ်ကြပ်မြမအောင်ကျူးစားအားထုတ်နေတာသူကကံကံချလို့ဗျသူကကံချလို့ကိုကပြန်ကံတော့ကိုယ်မှာလှပ်ပါတဲ့ကံကြီးလှပ်ပါတဲ့ကောင်းမှုတွေရတယ်ကိုစွမ်းအောင်ပဲလေအဲ့ဒါပါပဲဗျသူကကံချတာကိုကိုကပြန်ပြီးတော့အနာယုလုံးမောနိုင်တဲ့အတွက်ဒါနကိုယ်တွေသီလသမာဓိဝိပဿနာကိုယ်တွေတဘူပိတဘူတဘူပိတဘူရတော့စွမ်းအောင်ပဲကြီးတပြုံးပြုံးတပြုံးပြုံးနေပေါ်ဗျာဒါတွေလိုက်ဆိုကြမယ်ဖြစ်လာသမျှယေစီယာသူကကိုယ်ကိုကံချတိအကျက်ကိုကြည့်တတိထာကရှုပွားပါကိုယ်မှာကံလှတိတတိလောကအပူယသူကကိုယ်ကိုကံချတိအပူကိုကြည့်တတိထာကရှုပွားပါကိုမကံလှသည်ဖြစ်လာသမျှယေစီယသူကကိုယ်ကိုကံချသည်အပြက်ကိုကြည့်တတိထာကရှုပွားပါကိုမကံလှသည်တတိလောကအပူယသူကကိုယ်ကိုကံချသည်
အပူကိုကြည့်ပရိသာဝရှုပွားပါကိုမှကံလှသည်တခါဘုရားထဲမှာပစ္စည်းဥစ္စာတို့အပြင်ဘက်ကပစ္စည်းဥစ္စာတို့ခန္ဓာအတွင်းမှာဩနာစားတဲ့ဒုက္ခတို့သူတို့လည်းပဲတူတူပဲဗျာကိလေသာနဲ့ပေါင်းမိရင်သူတို့ကကိုယ်ကံချတယ်ဗျာတတိပညာအပ္ပမာဒဆိုတဲ့တတိပညာနဲ့ပေါင်းမိရင်ကိုယ်ကကံလောက်အောင်ပြန်ပြီးတော့မြင့်တင်နိုင်တယ်ဗျာပိုက်ဆံရှာတယ်ပိုက်ဆံရတယ်ပစ္စည်းရှာတယ်ပစ္စည်းရတယ်ဒီပစ္စည်းတွေဟာကိလေသာနဲ့သွားပေါင်းရင်တော့လူကိုကံချမယ်မပါကံချတာခံရမှာပဲကိုကိလေသာပေါင်းဒုက္ခဥစ္စာကိုကိုကံချသည်ပစ္စည်းဥစ္စာကိုကံချတာကိုကိုကိုကြည့်တော့လေဟာသာဝဏေစီကမတတ်တော့ဘူးဟေးကုံကြများတယ်ဟေ့ဒီနေ့ဒီနေ့မနေလာဘူးကွာဒါလားဆိုအများကြီးပဲဟာကိုနာနေရတာမကောင်းဘူးဟေးကိုနာပါများရတာကနေစေညဘုကောမှာတကွာပစ္စည်းတွေကိလေသာနဲ့ပေါင်းပြီးကိုယ်ကံချတာကိုဗျပစ္စည်းဥစ္စာတွေကကိုယ်ကံချတာမိသားစုကြီးရတော့လည်းဒီတိုင်းပါပဲအာမိသားစုတွေကများတော့တနည်းတနည်းစာဝင်နေစေကတတ်တလာဝေးကုန်ကြများတာဟာပညာရေးစေကလည်းမတတ်တာဘူးဟာကျူရှင်စေကလည်းမတတ်တလာဘူးဟာကျမ်းမာရေးစေကလည်းမတတ်တလာဘူးဟာကုန်နာနေရတာမကာမီဘူးဟာကုန်နာကများရတာကနဲ့အာစိတ်ညစ်ဖို့တော့ပေါင်းပါလားဟဲ့ကိလေသာနဲ့သွားပေါင်းအပေါင်းမှလို့ကိုယ်ကံချတာဗျာကိုရှာတဲ့ပိဋ္ဌာန်ကကိုယ်ကိုကံချတယ်ကိုရှာတဲ့ပစ္စည်းတွေကကိုယ်ကိုကံချတယ်ကိုယ်စီမထားတဲ့စီးပွားဥစ္စာတွေကိုယ်ကိုကံချတယ်ပစ္စည်းဥစ္စာတွေကံချခံရတော့စိတ်ဆင်းရဲကိုယ်ဆင်းရဲနဲ့နေကြတာဒီအများကြီးပါဗျာကိုကိလေသာပေါင်းဒုက္ခဥစ္စာကိုကိုကံချသည်အဲ့လိုကံချတာဟောတတိယလက်ဥသွားတော့တတိနဲ့အကုံကိုဖို့ဉာဏ်နဲ့ပြန်ရှုဩအိစ္ဆာအိစ္ဆာကံချတော့စိတ်ပူသွားတယ်လေဩပူတာကိလေသာဟဲ့ဒီအပူကိုလည်းပြန်တတိနဲ့ဖောညာနဲ့ရှုဟာအနေစားတွေပါကွာအရင်ပူသွားတာအရင်ကုန်သွားတာတတိနဲ့ပြန်ဖော်ပြီးညာနဲ့ပြန်ရှုတာဘလုံးကံတော့ပဲသူကကံကလည်းပြန်ကံမကွာဆိုပြီးတော့ပြန်ကံလိုက်တာကဝိပဿနာကိုသွန်းလိုက်တာပေါ့ဗျာဒါကြောင့်အကုံကိုကြည့်တတိထားကရှုပွားပါကိုမှကံလှသည်တတိလလအမတ်တမဲကုံသွားတဲ့အကုံတွေကိုညာနေရှုလိုက်တာအနေစာအနေစာလို့ရှုလိုက်တယ်တကကုံသွားတဲ့ကြောင့်စိတ်တွေအားငယ်ပြီးပူသွားတာကကိလေသာအပူကိုကြည့်တတိထားကရှုပွားပါကိုမှကံလှသည်ပူခဲ့ရတာမိသားစုကြွေးလို့အကုံတွေပြပူရတယ်ကိုဟာကိုကြည့်အကုံတွေပြပူရတယ်ဟဲ့အဲ့ဒါကိလေသာတွေဟဲ့ကိလေသာဖြစ်ပြီးပြတ်သွားတဲ့ကိလေသာတို့တတိနဲ့ပြန်ပေါ်ညာနဲ့ပြန်ရှုပစ္စည်းတွေကုန်သွားတဲ့သဘောကိုတတိနဲ့ပြန်ပေါ်ညာနဲ့ပြန်ရှုအောင်အိစရိမိစရိလှပတဲ့ကံတွေပြန်ပေါ်တယ်ဒါကြောင့်ကုသိုလ်လုပ်တာဘလုံးကံတို့ကမ်းနေရတာဗျအကုံကိုကြည့်တတိထားကရှုပွားပါကိုမှကံလှသည်အပူကိုကြည့်တတိထားကရှုပွားပါကိုမှကံလှသည်ဒါနေ့စဉ်ပစ္စည်းဥစ္စာကုန်တဲ့အကုန်ကိလေသာနဲ့ပေါင်းပြီးကုန်ရတဲ့အကုန်လေးကကိုကံချသွားတယ်ကံချတော့လည်းနောက်တစ်ခါကပြန်ကံတယ်လေဟဲ့ကုန်တာကအနေစားဟဲ့ဟဲ့ပူတဲ့ကိလေသာဟာဖြစ်ပြဲဟာသူပြန်ကံတော့ကလှလှပါပါဝိပဿနာကံလေးပေါ်လာဝိပဿနာကံပြောရင်သမารီတို့ဒီလားတို့ကပါမိတာဗျဒါလေးလေးလိုက်ဆိုကြမယ်ကိုကိလေသာပေါင်းဒုက္ခဥစ္စာကိုကိုကံချသည်
အကုံကိုကြည့်ပဋိဌာကရှုပွားပါကိုမကံလှသည်အပူကိုကြည့်ပဋိဌာကရှုပွားပါကိုမကံလှသည်ကိုကိလေသာပေါင်းတော်ခါဥစ္စာကိုယ်ကိုကံချတိဥစ္စာကိုယ်ကိုကံချတိအကုံကိုကြည့်အကုံကိုကြည့်တိထာကတိထာကရှုပွားပါရှုပွားပါကိုယ်မှာကံလတိကိုယ်မှာကံလတိအပူကိုကြည့်အပူကိုကြည့်တိထာကတိထာကရှုပွားပါရှုပွားပါကိုယ်မှာကံလတိကိုယ်မှာဒါကြောင့်အရင်စိတ်ညစ်ခဲ့တာလေးတွေပြန်တော့တတိယနေ့ပြန်ဖို့အောင်မယ်ကိလေသာကြောင့်စိတ်ညစ်တာပါဟာကိလေသာလည်းဖြစ်ပြပါကွာခံမာရမရှိပါဘူးကွာစိတ်ပြတာရှင်စိတ်ပြတာလေးပြန်တတိယနေ့ပြန်ဖို့ညာနဲ့ပြန်ရှုဘာလို့ကံတာပဲဗျာအဲ့ဒါအေးမြတဲ့သွားအကောင်းနဲ့ကောင်းတဲ့ကောင်းမို့ပေါ်ဖို့ထုတ်တာပဲတခါအခန္ဓာအတွင်းမှာစရာကိုကိလေသာပေါင်းဒုက္ခစရာကိုကိုကံချသည်ခန္ဓာဒုက္ခကကိလေသာနဲ့မပေါင်းရင်အလုံးသဘောကောင်းနေဗျာကုသိုလ်ဖက်ကိုလာပေါင်းနေဗျာတတိအားနေပြီးတော့ကိလေသာနဲ့သွားပေါင်းရင်တော့ဒီဒုက္ခရမ်းစွာတော့တာဗျာနေရပပုတ်ကြအောင်စွာတော့တာဗျာဒါကြောင့်ဘုရားရှင်ရဲ့အပ္ပမရိဏတံပါရိတာကလည်းဒီသဘောပဲဟဲ့ဟဲ့မင်းတို့ခန္ဓာမှာအဆိုးကတူရပေါင်းနှစ်ခုနော်ဒုက္ခနဲ့ကိလေသာဒုက္ခကိုကိလေသာနဲ့သိမပေါင်းစင်နဲ့သိမပေါင်းစင်နဲ့ကိလေသာနဲ့ခွာထားရင်မင်းတို့ဒုက္ခဟာညာအောက်ဒုထောက်ဝင်လာပြီးတော့ကုသိုလ်တရားဖဲ့ဝင်ရောက်လာတယ်နော်ကုသိုလ်နဲ့လာပေါင်းတယ်မင်းတို့ဒုက္ခကိလေသာနဲ့သွားပေါင်းတော့အယံစွာပြီးတော့နေရပပောက်ချရအောင်ချုံချငွေရလောက်ဉာဏ်စရိတ်မနောဟုတ်တယ်လူတွေမျက်နှာပြတ်တာဒုက္ခကြောင့်မဟုတ်ဘူးဗျကိလေသာဒုက္ခနဲ့ကိလေသာသွားပေါင်းလို့ကိလေသာကြောင့်မျက်နှာပြတ်တာဗျလူတွေမျက်နှာပြတ်တာအဓိကအရင်ကိလေသာကြောင့်ဗျကိလေသာကိုတတိကနိုင်တယ်ဗျတတိအထူးအပြင်တတိနဲ့ဝရိယပေါ့သူတို့ကနိုင်တယ်မမေ့တဲ့စတိမလျော့တဲ့ဝီရိယသူကကိလေသာကိုနိုင်တယ်ကိလေသာနိုင်တော့လှုပ်တဲ့စိတ်ငြင်းတယ်ပူလောင်တဲ့စိတ်ငြင်းအေးတယ်သမာဓိပေါ်လာမပေါ့ဆိုတဲ့သမာဓိပေါ်လာစိတ်ငြင်းတော့မဆဆိုတဲ့ဉာဏ်လည်းပေါ်လာတယ်ဗျာအဲအောင်တတိယဝရိယနဲ့တွဲတွဲကိလေသာကိုနိုင်อยู่လေဗျာနိုင်လာကစိတ်ကငြင်းလာတယ်ဗျာပူလောင်တဲ့စိတ်လည်းငြင်းအေးလာတယ်ဗျာဒါသမာဓိလို့ခေါ်တယ်ဒီတော့မှဉာဏ်ပွင့်လာပြီးတော့ဒုက္ခကညာအောင်မှာရောက်ရှိလာတာဗျအရှုကအာယုံဖြစ်ရောက်သွားတာတရားထိုင်တာလဲဒါပဲကိုဗျာအရင်ဆုံးတတိနေဝရိယတွဲပြီးတော့ကိလေသာကိုအရင်ဆုံးနှိမ်နှင်းနေရတာဗျာတတိနေဝရိယကကိလေသာနိုင်တာကိုဗျာအာယုံပေါ်ဆုဆိုင်ပြီးတော့ထွက်လေဝင်လေစတဲ့အာယုံပေါ်ဆုဆိုင်ပြီးတော့တတိနေဝရိယဂျိန်ပန်များစွာတွဲပြီးတော့ဂျိန်ပန်များစွာဆုဆိုင်ပြီးတော့ပြီးအတွဲကမှန်သွားတော့နောက်တော့ကိလေသာကိုနိုင်တော့တာကိုကိလေသာနိုင်တော့လှုပ်နေတဲ့စိတ်တွေငြိမ်လာတယ်ပူလောင်တဲ့စိတ်တွေငြိမ်အေးလာတယ်အာယုံပမာအသေးစိတ်တွေဆူဆိုင်ပြီးတော့ထားလို့ရတယ်စိတ်ကလေးထားခြင်းတို့ထားလို့ရတယ်ထားခြင်းတဲ့နေရာထားလို့ရတယ်ထားခြင်းတလောက်ထားလို့ရလာတယ်စိတ်ငြိမ်လာဒီခါဉာဏ်ကလည်းပွင့်လာတယ်ဉာဏ်ပွင့်လာတော့မှဒုက္ခကညာအောင်ရောက်သွားတာကိုစောစောကတဏှာကြီးလောက်ပဲတရားမှတ်မယ်လို့စိတ်ကူးထားတာမှတ်လို့ကောင်းလာကြီးလားဟဲ့ဆိုပြီးတော့ကိလေသာနိုင်ရတော့ကောင်းတာပေါ့ဗျာမှတ်လို့မကောင်းတာကိလေသာကိုခွာလို့မရတာဗျာပฏิဝရိယအားကောင်းတော့ကိလေသာခွာလို့ရတော့မှတ်လို့တအားကောင်းမှတ်လို့တအားကောင်းတော့တဏှာကြီးနှစ်နာရီ၃နာရီ၄နာရီတစ်ချက်မပြင်းဘူးနော်တခါတည်းဆိုင်လို့မှာကအဲ့ဒါဒုက္ခကိုနိုင်တော့တာဗျာဒုက္ခကကုသိုလ်နဲ့လာပေါင်းတော့တာဗျာ
ဘာဖြစ်လို့လဲကိလေသာနဲ့သွားခွာထားတာကိုတတိဝရိယကောင်းကောင်းနဲ့ကိလေသာခွာထားလိုက်တော့ဒုက္ခကကိလေသာနဲ့မပေါင်းရတော့မစွာတော့ဘူးဗျဉာဏ်အဝင်ရောက်ပြီးတော့ကျွန်တော်အရှုခံအာယုံပါခင်ဗျာကျွန်တော်ကိုရှုပါခင်ဗျာအနိစ္စရှုပါခင်ဗျာဒုက္ခရှုပါခင်ဗျာအနတ္တရှုပါခင်ဗျာဆိုပြီးတော့ဉာဏ်အဝင်ရောက်လာတော့ဒုက္ခကိုနိုင်သွားတာဒီတော့မှလှပ်ပါတယ်စွာအားဖြင့်ကောမရရှိလာတရားသရာဆိုတာလည်းအဲ့လိုပဲကိုကိလေသာပေါင်းဒုက္ခသရာကိုကိုကံချသည်သရာဒုက္ခဟာကိလေသာနဲ့ပေါင်းရင်တော့သိုးတယ်ဗျဘောင်းကြီးအိုကြီးတို့အကြောင်းကိုဘုရားဘွားတို့လာလို့ရှိရင်ဘောင်းကြီးအိုကြီးကမေးတတ်တယ်ဗျနေကောင်းလာလို့ဘုန်းကြီးအိုကြီးတို့ကမေယိုတုံးစံမရှိဘူးဗျခန္ဓာသုံးလို့ရရလာဗျလို့ပဲမေးတယ်ဗျလာနေကြပုဂ္ဂိုလ်တွေကတော့ဗာမင်းမှန်းပြီးတော့တန်းဖြေပါတယ်ဗျလာနေကြမဟုတ်တဲ့ပုဂ္ဂိုလ်ကတော့ကြောင်သွားတယ်သူ့ကြတော့ပြန်ပြီးတော့ရှင်းပေးရတာပေါ့ဗျခန္ဓာသုံးလို့ရသေးရလားဘုရားဘွားတို့ဆိုတော့သူကလည်းဝါနဲ့ပုတ်ပြီးတော့ပြောတာအရာလောက်တာကိုယ့်အကိုအရာလောက်တာသူကလည်းဝါနဲ့ပုတ်ပုတ်ပြီးတော့ပြရှင်ဗျာတပိတော့အသက်က80ကျော်နေပြီဗျအိုတာကရိုးရိုးမဟုတ်ဘူးဟောဒီသူကအတော်နာတာဗျာအတော်နာတာသူကနာခါကနာအိုတဲ့နောက်နာတာကလိုက်လာတော့ခန္ဓာကဘယ်လိုမှတုံးမဖြစ်တော့ပါဘူးဗျာဖယားတော်မမရှိမခေါဏံတော့ပါဘူးဗျာပြန်လို့မကောင်းထားလို့မကောင်းသွားလို့မကောင်းလာလို့မကောင်းကျမကြီးကောင်းလို့အထက်လျောက်တရားထိုင်ခဲ့ပြီမဲ့အခုထိုင်လို့ကမကောင်းတော့တရားလည်းမထိုင်နိုင်တော့ဘူးဗျာအသက်ကြီးလေးကုသဝေးလေးအသက်ကြီးလေးကုသဝေးလေးနဲ့ဖြစ်တော်မှနေတူပါရဲ့ဗျာဆိုတော့ဘုန်းကြီးအိုကြီးတို့ကပြောရတာပေါ့အဖို့တော်ဘွားတို့ငငယ်တုန်းကပြောခဲ့တဲ့စကားလေးမှတ်မိအောင်ပါနော်ကိုယ်မပြောခြင်းတော့တရားပြောစကားကြားဖို့ပါလိမ့်မယ်ပထမအာရမပညာရှာရမှာရဲ့ဗျာဒုတိယအာရမစီပွားဥစ္စာရှာရမှာရဲ့ဗျာတတိယအာရကျတော့တရားဘာဝနာရှာရမှာရဲ့ဗျာအဖို့တို့ဘွားတို့ကိုယ်တိုင်လည်းပြောခဲ့ဖို့လိမ့်မယ်ထင်ပါတယ်တရားပြောစကားလည်းကြားဖို့ပါပါအာဟုတ်တယ်ရှင်ဗျာပြီးတော့ပြောဖို့တယ်တရားပြောတာလည်းခဏခဏကြားဖို့တယ်ဗျာအဲ့ဒီတော့ထင်ခဲ့တယ်ငါတို့တတ္တရာအရွယ်ကြတော့မှတရားဘာဝနာတော့သက်သက်မဲမဲနဲ့တွေ့အောင်အားထုတ်တော့မယ်ဟဲ့လို့အဲ့ဒီတော့စိတ်အားတင်းခဲ့တာတကယ်လက်တွေ့ကြတော့ဘယ်ဟုံးမလဲဗျာဘာဝနာဘယ်လိုအားထုတ်နိုင်တော့မှာလဲဗျာရိုးရိုးအိုယုံလောက်ကတော့အားထုတ်နိုင်လိမ့်မယ်ဗျာနာတာကတွဲလာတယ်ဗျာနာတာကမခံမရနိုင်နာတာခန္ဓာသုံးမရတော့ပါဘူးဗျာသူကအဲ့လိုပြောတယ်ရ။အဲ့လိုဆိုအိဗေကဘယ်လိုရောက်တော့လဲဆိုတော့အိုချင်းအိုချင်းတဲဆိုးလာချီလာဟဲ့လူရဲ့ဘဝမှာတန်ဖို့အကြီးဆုံးဖြစ်တဲ့တရားကောင်းမှုတရားရဲ့အဲ့ဒီငါကုကိုစိတ်ဝင်ကြွအောင်လာတွေးခွဲတာပါလား။ကုသိုလ်နဲ့လူကိုစိတ်ဝင်ကြွအောင်လာပြီးရန်တိုက်တာပါလား။ဟဲ့ဇရာမင်းအတော်ဆိုးပါလားဟဲ့လို့အဲ့လိုပြောရမယ်သဘောပေါ်ဗျာဒါဟုတ်ကကံချတယ်ပြောတာခုနအဖိုးတွေဘွားတွေပြောတဲ့စကားအရာဆိုရင်သရကံချတာခံရတာသရနောက်ကနာတာပါလာတယ်လေဗျာဒါကိလေသာရှိတော့ပါကိလေသာနဲ့သွားပေါင်းလို့သရစွာပြနေတာပါဗျာကိုကိလေသာပေါင်းဒုက္ခသရကိုကိုကံချသည်အဲ့ဒါကိုကနာခဲ့တဲ့ဆင်းရဲခဲ့တဲ့သရဒုက္ခရဲ့သူ့ကိုမကျင်ရလို့ဆီဆင်းရဲခဲ့ရတဲ့ကိလေသာရဲ့အဲ့ဒါကိုတတိမြင်ပြန်ပေါ်ဉာဏ်နဲ့ပြန်ရှုသရကိုကြည့်တတိတားကရှုပွားပါကိုမကံလှလီဟာဆင်းရဲတဲ့သရကိုဉာဏ်နဲ့ပြန်ပေါ်ပြီးတော့ကြည့်ပြီးဝိပဿနာအနေနဲ့ရှုပါဟုတ်တယ်ဟုတ်တယ်ဆိုတာအမှန်တကယ်တော့ကုသိုလ်အတွက်ဩပေးတာပါဗျာဘဝအနှစ်ကုသိုလ်ထုံနိုင်ရေးအတွက်တွန်းအားပေးတာပါဒီပင်မကြည့်ပါနဲ့ဗျာဘုရားအလုံးတော်ကြီးများတော့ပါရမီပြည့်ပြီးသားတွေတောထွက်တရားကျင့်ပါမယ်အကြောင်းလူအိုလူနာလူသိပြီးတော့
တရားကျင့်တဲ့ယဟန်နမိတ်ကြီးလေးပါပြပေးရတာဗျနမိတ်တင်နဲ့တွန်းအားပေးရတာဒီတော့မှတောထွက်ဖြစ်တာတရားကျင့်ဖြစ်တာဒါကြောင့်အိုဒုက္ခအမှန်တကယ်တော့ကုသိုလ်များများလုပ်ပါကုသိုလ်များများလုပ်ပါလို့နှိုးစေချတာတွန်းအားပေးတာပြီးတော့ခန္ဓာရဲ့အနိစ္စလက်တွေ့ပြပေးတာခန္ဓာရဲ့ဒုက္ခလက်တွေ့သိပ္ပံဤကြကြပြပေးတာခန္ဓာရဲ့အနတ္တကိုအလုံးလုံးဝမလဲလျောတဲ့အနတ္တသဘောကိုအလုံးနဲ့ဆန့်ကျင်ဖက်လုပ်တဲ့အနတ္တသဘောကိုသိပ္ပံဤကြကြဘောမှာရေးပြလို့လက်တွေ့ပြပေးတာဒါကြောင့်အရင်ရှင်းရတဲ့ဇရာဒုက္ခဇရာနဲ့တွေ့လာတဲ့အနာဒုက္ခပြီးတော့အဲ့ဒါကိုမကျေနပ်တော့ပူရတဲ့ကိလေသာအပူအဲ့ဒါကိုတတိယပြန်ပေါ်ဉာဏ်နဲ့ပြန်ရှုစပါတဲ့ကံနဲ့ပြန်ပေါ်ပါတယ်အချုံးမပေးပါနဲ့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိနေတဲ့ပုဂ္ဂိုလ်တွေဘာကိုမှအချုံးပေးဖို့မလိုပါဘူးဘယ်အောင်မှဒုထောက်ဖို့လည်းမလိုပါဘူးအဘောကတာအမြဲတမ်းလှုံ့မိုးပြီးတော့အောင်ပွဲစင်တာအောင်လုပ်ပါတဲ့ကိုယ်ကိလေသာပေါင်းတော့ခါဇရာကိုယ်ကိုကန့်ချသည်ဩရာကိုကြည်တတိထာကရှုပွားပါကိုမှကန့်လှသည်ပူရာကိုကြည်ဇရာကိုမကျင်တတ်တော့စိတ်ဆိုးတာပေါ့ပူရာပေါ့အဲ့ဒီပူရာကိုတတိနှစ်ပြန်ပေါ်ညာနဲ့ပြန်ရှုဖြစ်ပြပါပဲပူရာကိုကြည်တတိထာကရှုပွားပါကိုမှကန့်လှသည်ကိုမှကန့်နေလှပါတယ်တခါတတိပညာပေါင်းတော့ခါဇရာချောင်းတာကံလာသည်ခုနဥစ္စာလည်းထို့တူပဲတတိပညာပေါင်းတော့ခါဥစ္စာချောင်းတာကံလာသည်တတိပညာပေါင်းရင်တော့အစကလေးကကိုဥစ္စာချောင်းလူကလာနေပါပြီကံလာတယ်ပေါ်လာပါဇရာလည်းထို့တူပဲဟဲ့အိုရာမင်းအလုဟက်ကုတော်လောကငါအလုဟက်နင်းဟာနဲ့အိုးချင်းအိုးနင်းဟာနဲ့ခန္ဓာချိုချခြင်းချိုချဟောဒီစိတ်တော့ပြိုကြမခံနိုင်ဘူးဟဲ့တတိဝရိယနဲ့တောင့်ခံပြီးတော့ဘဝအနေဆုံးအရင်မယူရမှာဟဲ့စောစောစီတီကလေးကတတိပညာနဲ့ပေါင်းထားတဲ့ပုဂ္ဂိုလ်တတိယကိလေသာနိုင်တယ်ပညာကဒုက္ခကိုနိုင်တယ်ဆိုတော့ကံလတ်လတ်ပါပါဒီပေါ်တော့တာပေါ့တတိပညာပေါင်းဒုက္ခဇရာကြောင့်သာကံလတ်သည်ဒါလည်းလိုက်ဆိုကြမယ်ကိုကိလေသာပေါင်းဒုက္ခဇရာကိုယ်ကိုကံချတိသာဘုရားတိဩရာကိုကြည့်ဩရာကိုကြည့်တတိထာကသိတာကယူပွားပါယူပွားပါကိုမကံလတ်တိကိုမကံလတ်တိဩရာကိုကြည့်ဩရာကိုကြည့်တတိထာကသိတာကယူပွားပါယူပွားပါကိုမကံလတ်တိကိုမကံလတ်တိတတိပညာပေါင်းတော့ခါပေါင်းတော့ခါဇရာကြောင့်တကံလာတိဇရာကြောင့်တကံလာတိကိုကိလေသာကိုကိလေသာပေါင်းတော့ခါပေါင်းတော့ခါဇရာကိုကိုကံချတိဇရာကိုကိုကံချတိဘူရာဝကြည့်ဘူရာဝကြည့်တတိထာကတတိထာကရှုပွားပါရှုပွားပါကိုမကံလာတိကိုမကံလာတိဘူရာဝကြည့်တတိထာကတိထာကယူပွားပါယူပွားပါဘုမကံလတိဘုမကံလတိတတိပညာတတိပညာကောင်းတော့ခါကောင်းတော့ခါသစ္စာကြောင့်တကံလတိသစ္စာကြောင့်တကံလတိအဲဒါကြောင့်ဘဝဟာသူကံကိုကံကံနေရတယ်ဘောလုံးပွဲကြီးဗျအခုသံအောင်ပွဲလဲဘောလုံးကံရတာကိုယ့်ဘက်ကနိုင်သွားလို့အောင်ပွဲဆင်နေကြတာပါဗျတခါအနာလဲထို့တူပါပဲဗျာကိုကိလေသာပေါင်းဒုက္ခအနာကိုကိုကံချသည်အနာကိုကံချတာကိုကိလေသာပေါင်းဒုက္ခအနာကိုကိုကံချသည်အနာကကိလေသာနဲ့တော့ပေါင်းတော့ကိုကံချကိုတို့လုံးပေါင်းလားဗျာကျောင်းမကြီးကမကောင်းဘူးကုသိုလ်မလုပ်နိုင်ဘူးကျောင်းမကြီးကမကောင်းတော်တော်ကိုမကောင်းတာကုသိုလ်မလုပ်နိုင်ဘူးထံလို့မကောင်းထားလို့မကောင်းသွားလို့မကောင်းလာလို့မကောင်း
တရားအလုံးကုသိုလ်အလုံးမလုံးနိုင်တော့ပါဘူးတကြည်လေကုသိုလ်ဝေးလေတကြည်လေကုသိုလ်ဝေးလေအာကုသိုလ်မလုံးနိုင်တော့ဘူးအနာကတရားကုသိုလ်တရားတွေမောင်းထုတ်တာကုသိုလ်မောင်းထုတ်တာကိုပဲကိုယ်ကိုကန့်ချတယ်လို့ပြောတာကိုယ်ဆိုတာအမှန်တကယ်တော့ကုသိုလ်တရားကိုပြောတာကျမ်းမာရင်မကောင်းတာနဲ့နာဒုက္ခကကိုယ်တို့မောင်းချတော့ဆိုတာပေါ့ဗျာဘဝရဲ့အနှစ်မလွတ်တန်းဆုပ်ကန်ထားရမယ့်အရာကကိုယ်တို့တရားတစ်မျိုးပဲရှိတာအဲ့ဒါကိုအနာကကုန်ကန်ချလိုက်တာမောင်းထုတ်လိုက်တာသွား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 ဘာကုသိုလ်မှအနားမလာနဲ့ဆိုပြီးတော့မောင်းချလိုက်တာကိုယ်ကိလေသာပေါင်းဒုက္ခအနာကိုကိုကံချသည်အနာကိုကံချတာခံရလို့ကုသိုလ်တွေဝေလို့ကုသိုလ်မလုံးနိုင်ဘူးဟောအဲ့ဒါကိုတတိနေပြန်ပေါ်ညာနေပြန်ရှုအနာကိုကြည်တတိထားကရှုပွားပါကိုမှကံလာသည်ဟောအနာအနာဆိုတာတွန်းအားပေးတာဟဲ့နှိုးချက်ချပေးတာဟဲ့ယုံနာပြီမဲ့စိတ်တော်မနာရဘူးဟေးတတိဝရိယနဲ့တင်ပြီးတော့ကိလေသာကန့်ကွာတင်းချုပ်ဖယ်ရှားပြီးတော့စိတ်အနာမခံမဲနဲ့တတိသာညာနဲ့ရှုမဲ့ဟဲ့ဝိပဿနာအတိတ်ဖြင့်ဖော်မဲ့ဟဲ့ဆိုတော့ရပါတယ်ဗျာနာတယ်ဆိုတာအမှန်တော့ကြောင်းလည်းပေါ်ပြန်သွားတဲ့အနေဆသဘောပြတာမြင်ရတဲ့ဒုက္ခသဘောပြတာကိုယ်လုံးမလိုက်စန့်ကျင်ပဲလုပ်တဲ့အနတ္တသဘောပြတာလေမိစ္ဆာဒုက္ခအနတ္တရှုဖို့တဲကောင်းတာဗျကိလေသာနဲ့ပေါင်းထားတော့အဲ့ဒါတွေမမြင်တော့ဘူးလေမရှင်းတတ်ဘူးတခါလေငိုလိုက်တယ်ဆုံးချပြီးတော့ဝန်းနှလုံးလောက်မလောက်တော့ပြင်ထားတဲ့ခန္ဓာလောက်နှိမ့်သက်ရကောင်းလားဟဲ့မရှင်းတတ်ဘူးဗျနင့်ကိုနှစ်ထပ်ပုံမှန်ကြည့်ပါရဲ့သားနဲ့ဟဲ့နင်ဘာလို့လောက်တော့နှိမ့်သက်ရလဲသီးတွေဝါးတွေလိုအပ်တာငါအကုန်ပေးထားပါရဲ့သားနဲ့နင့်နှိမ့်သက်လုံးလေနင့်ဆိုးလုံးလေဟဲ့မရှင်းတတ်လို့ဒုက္ခနဲ့ကိလေသာပေါင်းပြီးမြင်ကြလို့ဗျာကုသိုလ်တွေဝေးရတယ်ကိုကိလေသာပေါင်းဒုက္ခအနာကိုကိုကံချသည်အနာကိုကြည်တိတားကရှုပွားပါကိုမှကံလှသည်ဟောအနာကြောင့်ပူလောင်ခဲ့ရတဲ့ကိလေသာတတိနည်းပြန်ပေါင်းအပူကိုကြည်တိတားကရှုပွားပါကိုမှကံလှသည်သောသောကကိုမှတတိပညာတွေ့ထားရဲ့တရားအရာမှာပညာနဲ့ဉာဏ်ကိုတူတူပဲသုံးပါတယ်တတိပညာနဲ့တွေ့ထားခဲ့အဲ့ဒီပုဂ္ဂိုလ်ကတော့ကံကြီးလှတော့တာပေါ့ဗျာတတိပညာပေါင်းဒုက္ခအနာကြောင့်သာကံလှသည်စာရင်းမှာတွေ့ရရဟန်းတော်တစ်ပါးအကြောင်းတော်တယ်မှာတရားအထုတ်တာညနေတကောင်ကြောတော့ကြာကြီးရလာဆွဲတယ်ကြာဆွဲသွားတော့တာပေါ့အဖေါ်ယဟန်နဲ့ပြီးတော့တော့လိုက်ချောက်မရပါဘူးယဟန်နဲ့မမိနိုင်တဲ့တောင်ပေါ်မှာတက်ပြေးယဟန်နဲ့လည်းတတိပေးပြီးတော့ပြန်သွားရကြာကြီးရတော့ကဘယ်သူမှမလိုက်မှန်းပြီးတော့ယဟန်ကိုချီးလာတဲ့ယဟန်ကိုပါဇက်သေးကမြေကြီးပေါ်ချစားတော့တာဗျာကြိတ်စားတော့တာဗျာကြားများလာကြောင်လို့မဟုတ်ဘူးတဲ့ဗျာခြေထောက်ကစားစားတာခရစားကြံတယ်ဆိုတာပဲခြေထောက်ကစားစားတာကြောင်ကတော့ခေါင်းကစားစားတယ်လို့ဆိုတယ်ခြေထောက်ကစားစားတော့ယဟန်တော်ကပေါ်တော်သေးရဲ့ဟဲ့တော်သေးရဲ့ဟဲ့ခြေထောက်ကစားစားလို့တော်သေးရဲ့ဟဲ့ငါဒီသာသနာမိသေးတယ်မိသေးတယ်စက္ကန့်ပိုင်းမိနစ်ပိုင်းအချိန်လေးပေးရင်တော့ငါအတွက်မိသေးတယ်ဟေးကြောင်ညာတော့မိုက်မိုက်ကန်းကန်းနဲ့ကောင်းကစားစားရင်တော့ဒီသာသနာငါမမီတော့ဘူးဟဲ့ဒီသာသနာငါမှီသေးတယ်ဟဲ့မှီသေးတယ်ဟဲ့ခြေထောက်ကစားစားတော့မှီသေးတယ်ဟဲ့ချက်ကိတ်ခံရတဲ့ဒုက္ခအနာအိုးအဝိဇ္ဇငရဲ့နဲ့ရှင်ကြီးဘာဟုတ်တာလဲဘာဟုတ်တာမှလို့အဝိဇ္ဇငရဲ့ရောက်ရင်ဘာကုသိုလ်မှမလုပ်နိုင်တော့ဘူးငရဲ့မိတယ်မှာမျက်နှာလောင်းနေတော့အဆက်မပြတ်ဆင်းရဲတာစပါစတဲ့မှာကတတိမလွတ်ရင်တရားမှလို့ရသေးတယ်ဟဲ့အဝိဓိငရဲ့နေစာရင်ဒီချက်ကဲခံရတဲ့ဒုက္ခအာအရင်တည်းထားလို့ပဲဖြစ်မလဲတရားအလွတ်မခံနိုင်ဘူးလေသူ့အဆုကိုက်ပြီးစပါစီပေါ်ဝါပါစီပေါ်ငါဝါရမှာကကိလေသာကွာဒုက္ခကိုကြိုးကင်ထားတဲ့ကိလေသာတော့ငါအလွတ်ခံလို့မရဘူး
ကိလေသာတော့ငါအပြတ်ကိုရှင်းမှဖြစ်မယ်ကိလေသာနိုင်ဖို့ကတတိကံရတော့တာဗောတတိကိုတစ်ချက်မှအလောမခံပဲနဲ့ဝရိယနဲ့တွဲထားမောင်းတန်ထားရတယ်ဈာကလည်းစားရမယ်ဗျာခြေတော့ကစားတော့ရှောက်ဘယံကလည်းဈာပဇက်ထဲမှာဈာကခံရင်းနဲ့ခန္ဓာဉာဏ်ဆိုင်ပြီးတတိမလွတ်ဝရိယနဲ့တွဲရှုမှတ်နေတော့အဲ့ဒါလေအနတ္တပဲဗျာအဲ့ဒါလေကြောင်းလေဖောက်ပြန်တဲ့အနေစာပဲပြတ်တာကိုကြည်သတိထားကရှုပွားပါကိုယ်မှာကံလှသည်မိပြတ်သွားတော့မိအာရော့သွားတော့အပြတ်ကလေးကိုတတိရင်းပေါ်ညာနေရှုအာတို့ကံလှသွားတယ်မိပြတ်လို့တို့စိတ်ချက်တစ်ချက်မှလည်းစိတ်လည်းမညစ်လည်းရဘူးဟေးစိတ်လည်းမပူလည်းရဘူးဟာနည်းနည်းလေးပူလိုက်ရင်လေဘုရားကိုကြည်တတိထားကရှုပွားပါကိုမကံလှသည်ဩအရှုံးမှမရတော့ဘူးပဲသူဟာသူရော့ရောချင်ရောမဘောပြချင်ပြမဘောဆိုတော့ဘုရားပဲနိုင်တာပါပဲရအောင်ပွဲအောင်ပွဲပဲဗျရှုံးပွဲမပါဘူးဗျဒါကြောင့်ဆွမ်းအောင်ပွဲနဲ့တွဲပြီးတော့ဘဝအောင်ပွဲတွေပါဒါတည်းရအောင်ယူနေကြဗျဒါကြောင့်ကြက်ခံရတဲ့ယဟန်တတိတချက်မှအလုံးမခံဘူးဘုရားရှင်ရဲ့အပမရိဏတံပတိတာအဲ့ဒါကိုအမြဲကြိုက်ပြီးတော့ရှုံးမှနေတာဗျာရှုံးမှပါများတော့စိတ်တည်ငြိမ်ဒုက္ခကိလေသာနဲ့ခွာထားရင်တဘောကောင်းနေတော့ညာအောင်မှဒုထောက်ပေးတယ်နော်ဒါကြောင့်လည်းညာနဲ့ရှုနေတော့တာကိလေသာနဲ့သွားပေါင်းကြည့်ဘယ်လွယ်လိမ့်မလို့ညာစဉ်းစားကြည့်ပါလားဘလုံးမရှိလို့မရပါဘူးယကိလေသာနဲ့ခွာထားလို့သာဒုက္ခကညာအောင်ရောက်တော့ကြက်ကခံရတဲ့ဒုက္ခကိုညာအောင်ထားပြီးတော့ခန္ဓာညာဆိုင်ရှုလို့ဝိပဿနာဉာဏ်ရဲ့၄ပါးဘောဓိပါတောက်လျှောက်ရဟောဗျာကြာပါစတ်ထဲမှာယဟန္တာဖြစ်ကြတယ်ဗျာအောင်ဩစရာကောင်းလိုက်တာတရားတဲလို့အောင်ဩဖို့ကောင်းပါလေဗျာသမင်းစားတဲ့အဲမှာဒီတရားတွေပါတယ်ပိုက်ဆံတဲ့မှာဒီတရားတွေပါတယ်ဈေးရောက်တဲ့အဲမှာဒီတရားတွေပါတယ်ဒီဘုချောင်းတဲ့ချက်တဲ့ကျုပ်တဲ့အဲမှာဒီတရားတွေပါတယ်ကလေးထင်းတဲ့အဲမှာဒီတရားတွေပါတယ်ရုံးအလုံးအဲမှာဒီတရားတွေအကုန်ပါတယ်တတိညာလည်းဥပ္ပောမလိုနဲ့ပါဗျတရားလမ်းကြောင်းကြီးကတော့ဖြောင်းဖြောင်းရှင်းရှင်းကြီးပါဗျရှားပါဇက်ထဲမှာကြာကက်ခံရတဲ့ယဟန်တတိယမလွယ်ရှုမှလိုက်တာအနာကိုစိုက်ပြီးညာနေရှုကိုကပဲကံလှသွားလိုက်တာယဟန္တာတောင်ဖြစ်သွားပါတယ်ဒါကြောင့်တတိပညာပေါင်းတော့ခါအနာရောက်တာကံလှသည်ဇက်ကဲ့တဲ့အနာပေါ်လာလို့ဒီအချင်းယဟန္တာဖြစ်တာပါဗျာကြားမကြိတ်သေးရင်ဒီအချင်းမြတ်ကြားပါတော့ကွာနဲ့ဖန်လဲဖြစ်ပါတယ်ဘောနောက်လာလဲရှိပါသေးတယ်အာနောက်နေလဲရှိပါသေးတယ်ကွာမှန်မှန်ပေါ့လာမှာပေါ့ဈာကကြိုက်တော့ကိုတော့ကိုတော့အပြည့်အချင်းမိနစ်ပိုင်းမဲ့ပြင်နေမယ်ကိုတော့ကိုတော့လှုပ်လို့ဖြစ်တယ်လှုပ်ကျုပ်ကတော့ကိုတော့အပြည့်အသားတွေတခုမှမချမ်းဘူးကွန်စားပြမှာကိုတော့အချင်းမိကိုတော့အထုတ်ပြီးတော့ကိုတော့သဘောကဒီတိုင်းဗျာဒါကြောင့်ဒုက္ခတွန်းအားပေးတာဗျာခန္ဓာမှာဖြစ်ပေါ်တဲ့နာဒုက္ခအမှန်တော့တွန်းအားပေးတာဗျာခန္ဓာမှာဖြစ်ပေါ်လာတဲ့အိုဒုက္ခတော်အားပေးတာဗျဒါလေးလည်းလိုက်ဆိုကြမယ်ကိုကိလေသာပေါင်းတော့ခါအနာကိုကိုကန်ချသည်အနာကိုကြည့်တတိထားပါယူပွားပါကိုမှကန်လှသည်အပူကိုကြည့်တတိထာကတိထာကရှုပွားပါဥမကံလတိဥမကံလတိတတိပညာတောင်းတော့ခောင်းတော့ခအနာကြောင့်တကံလတိသာယောကံလတိကိုကိလေသာကိုကိလေသာတောင်းတော့ခောင်းတော့ခအနာကိုကိုကံချသည်အနာကိုကံချသည်အနာကိုကြည့်တတိထာကတိထာကပြုပွားပါဘုမကံလှသည်ဘုမကံလှသည်အပူကိုကြည့်
တတိထာဝတိပာဝကျုပ်ပွားပါကျုပ်ပွားပါဘုမကံလှတိဘုမကံလှတိတတိပညာတတိပညာပေါင်းတော့ခါအနာကြောင့်တကံလှတိတတိပညာကံလှတိတခါဘဝထဲမှာရှာဖေးဆူဆောင်းလို့ထားကြတဲ့ပစ္စည်းဥစ္စာတွေဗျအဲ့ဒါသုံးမိရေပေါင်းမိရင်တော့ကံချတာခံရမယ်တဲ့တိညာရှိရသလိုသတ္တမေဓာတိညာနဲ့သုံးမိရင်ပေးမိရင်တော့ကံလာတွေတိုးလာလိမ့်မယ်ဒါကြောင့်ကိလေသာလွှမ်းစိတ်ညှင်းနှွမ်းစွာသုံးမိပါကပြန်မရကံချခံရပူရသည်ကိလေသာတွဲရင်ကိုယ်အတွက်ကျွေးရင်လည်းပဲကံချတာခံနေရမှာပဲကိလေသာတွဲတန်ရောစဉ်တွဲလဲနဲ့သာဓိသမီးဒီမိသားစုတွေပြေးရင်လည်းပစ္စည်းကံချတာပဲခံရမှာလေကုန်တပါကုန်ချမတက်လာဘူးကံချတာခံရမှာကိလေသာလွန်စိတ်ညှင်းနှွမ်းစွာသုံးမိပါကသုံးစွာကိုသုံးတာလဲပါတယ်ပေးတာလဲပါတယ်စိတ်ညှင်းနှွမ်းစွာသုံးမိပါကစိတ်ညှင်းနှွမ်းစွာပေးမိပါကပြန်မရကံချခံရပူရသည်အဲ့ဒါကိုပြန်ပြီးဥပဒနာပြန်ရှုလို့ရတယ်အကုံကိုကြည့်တတိထာကရှုပွားပါကိုမကံလှသည်ဟောခုနကဒီကုံသွားတာပါလားဟဲ့နေစာတွေပါလားလို့ပြန်ရှုလိုက်တယ်ဓာတ်တွေကမကျင်တဲ့လို့ကိလေသာတွေဖြစ်ခဲ့ပူခဲ့တာတွေကိုပြန်ကြည့်တတိနဲ့ဖို့ညာနဲ့ပြန်ရှုတယ်အပူကိုကြည့်တတိထာကရှုပွားပါကိုမကံလှသည်ကံလှပဲပေါ်လာတယ်ကြည့်ရသိုးသွားတယ်နောက်ကပြန်ကောင်းပြတယ်ဘလုံးကန်တာလေဟောဘက်ကအစိုးနဲ့ကန်ချတော့ကိုယ်လည်းအကောင်းကိုရအောင်ကန်ပြလိုက်တယ်လေညာတခါသတ္တမေတ္တာပညာထုံမွန်းစိတ်ရှင်လန်းစွာသုံးမိပါကကိုယ်ပြသုံးတာပဲဖြစ်ဖြစ်မေတ္တာစုအပါဝင်ပေးတဲ့သူပေးတာပဲဖြစ်ဖြစ်ကိုယ်လိုဆောင်းလောင်းတာဆောင်းလောင်းတဲ့အပေးပဲဖြစ်ဖြစ်ပေါ့တတမေတ္တပညာထုံမွန်းစိတ်ရှင်လန်းစွာသုံးမိပါကစိတ်ရှင်လန်းစွာပေးမိပါကပြန်၍ရကံလှတိုး၍အချမ်းသည်ကံလှတွေတိုးကြတယ်ဒါကြောင့်မာဘဆောင်းလောင်းတော်မာယောမိသားစုတွေကံလှတိုးလို့အောင်ပွဲဆင်နေကြတာကိုဗျမနောကံလှတွေတိုးလို့ဗျတတမေတ္တပညာထုံမွန်းစိတ်ရှင်လန်းစွာသုံးမိပါကစိတ်ရှင်လန်းစွာပေးမိပါကပြန်၍ရာရည်ရင်းတဲ့ရခရသလိုပေါ့ဗျာစမ်းရည်ရင်းတဲ့ရခတံတော့အယတရှိတဲ့အယောမရှိဘူးဗျာခါလည်းပြန်ပြီးရည်ရတိုးလာပြန်ပြီးခါလည်းပြန်ပြီးရည်ရတိုးလာပြန်ပြီးကိလေသာနဲ့တွဲပြီးပစ္စည်းသုံးရတာကပုံထဲဦးထဲကရည်ခတ်ယူရတာနဲ့တူတယ်ဗျာအကုန်ပဲရှိတဲ့အယကမပေါ်အတိုးကမပေါ်ကုံတာပဲပြရာရှိတယ်အဲ့ဒါနဲ့ထဲထားတဲ့ရေကုံသွားရင်ကုံတော့မှာပေါ်ပြန်နောက်ထပ်အစ်ထဲတော့တိတံပြန်ထဲမှာပဲရေပေါ်လာမှာပေါ်ရှိပိတာရေကတော့တိုးမပြတော့ဘူးဗျသရမေတ္တာပညာတို့ကတော့စမ်းရေပင်တည်းရရေခတ်ရတယ်လို့ပဲအတိုးပဲလာအတိုးကခံမှန်းလို့မရငါတို့ပေးလိုက်တာကတလောက်ကလေးရဲ့กว่าငါတို့လူလိုက်တာတလောက်ကလေးရဲ့กว่าရလိုက်တာကြီးကအလူခံဘက်ကရောအလူရှင်ဘက်ကရောသင်္ကနံသင်္ကနံကတိကနာနဲ့တံပိုးဆောင်ပြလို့မရနာတော့အချိုးပေးလို့မပေါ့ဖို့နိဗ္ဗာန်ရောက်တည်တည်အချိုးပေးလို့မကုန်နာတော့အောင်အလွန်ကြီးကျယ်တဲ့ကောင်းမှုတွေရတာတန်တယ်ကွာတန်တယ်တန်တယ်အာဘလုံးဘဲနိုင်လို့ပရိသတ်တွေကအောင်ပွဲဆင်နေကြတာကိုယ့်ဘက်ကကံလိုက်တော့တတိပင်မေတ္တာတတိပညာရှိရထားပြီးတော့သတ္တမေတ္တာပညာထုံမွန်ပြီးအပိတ်တတ်ကြတော့အသုံးတတ်ကြတော့ဒါနာရီရလို့ဒီလသမารိဝိပဒနာရီပေါ်လို့အောင်ပွဲကြီးဆင်နိုင်ကြပါတယ်ဗျာစွာရီရကြပါတယ်ဒါကြောင့်ဘဝတည်းမှာအဆိုးဆုံးပါတယ်လေကိလေသာဘာလို့လဲဒုက္ခသူ့လက်ထဲမှာအခမ်းရခက်တာတော့ဒုက္ခပေါ့ကိလေသာလည်းတကယ်စိတ်ထဲမှာမြင်းဆက်လိုက်ရင်အလွန်ခံရခက်ပါတယ်ဗျာကိလေသာလည်းတကယ်ခံရခက်တာပါမနောဒုက္ခကိုကျုပ်ကံတတာကိလေသာဗျကိလေသာကန့်ခွာနံတော့တာကုတ္တဝနေရာရရဗျာ
ကိလေသာကန့်ခွာနိုင်သွားမရှင်ကုသိုလ်အတွက်နေရာမရဘူးဗျာအဲ့ဒါကိုဘယ်လူတရားပါပြောလဲမအားဘူးအလုံးတရားရှုပ်လို့သူတို့စိတ်မှာကိလေသာပိတ်ဖုံးတာသူပဲသိမလဲဗျာတတိထာနောတတိထာနောဆိုတာကအလုတ်တွေကြားထဲမှာကုသိုလ်ဖြစ်ခြင်းလေးတွေပေါ်လာအောင်လို့တတိထာခဲ့တာတတိတိကိလေသာကိုနိုင်တယ်တတိလေးဖြစ်ပေါ်လာရင်ကိလေသာပိတ်ဖယ်ပေးတယ်ကန့်ကွာထင်းကျလို့ရတယ်ကုသိုလ်ဖြစ်ခြင်းလေးတွေကုသိုလ်ပြုခြင်းလေးတွေရမှာရပါစီတော့ဆိုတတိထာခဲ့တာဗျဒါရအခုသူကကံချပင်မဲ့ကိုယ်ကအကံတတ်တော်ကိုယ့်ဘက်မှာကံဒီလှလို့အောင်ပွဲတွေဆန္ဒရပါတယ်ဗျာနောက်ပြဆုံးမတရားဖို့တရားအထိနိဗ္ဗာန်တရားအထိဥတ္တမပေါ်ဗျာမဖို့စရာကကိလေသာအဆုံးတတ်တဲ့တရားနိဗ္ဗာန်ဆိုတာကဒုက္ခအဆုံးတတ်တဲ့တရားဒါကြောင့်ကုသိုလ်လုပ်ပြီဆိုတဲ့အခါမူသုံးချက်နဲ့လုပ်ကြရတယ်တစ်ကတတိပညာအစီအစဉ်ကောင်းရှိပါစေကုဏတတိပညာပေါင်းတာကြည့်ပါလားတတိပညာပေါင်းဒုက္ခဥစ္စာကြောင့်သာကံလှသည်တတိပညာပေါင်းဒုက္ခဇရာကြောင့်သာကံလှသည်တတိပညာပေါင်းဒုက္ခအနာကြောင့်သာကံလှသည်တတိပညာပေါင်းရဲ့သိုးတောင်မှအကောင်းဖြစ်တဲ့ကောင်းမှုနဲ့လာပေါင်းတာဒါကြောင့်တတိပညာအစီအစဉ်ကောင်းရှိပါစေကုတောရေလို့လောက်တော့မယ်ဆိုတတိပညာချက်ချက်ရရကုသအစဉ်မှာဖြစ်ပေါ်နေအောင်လို့ပါနှစ်ကသီလသမာဓိပညာသိက္ခာသုံးပါလမ်းကြောင်းရှင်းထားပါဘိက္ခံလမ်းကြောင်းခေါ်တယ်ဘိက္ခံ၈ပါးကိုပဲသိက္ခာသုံးပါလို့ပြန်ချုံပြီးတော့ပြောတာပါလောကိမေခံလမ်းကြောင်းပေါ့လောကုတ္တရာမေခံရောက်ဖို့အတွက်လောကိမေခံလမ်းကနေသွားကြရတာပဲဗျသိက္ခာသုံးပါလမ်းကြောင်းရှင်းနေပါစေသိက္ခာသုံးပါလမ်းလည်းပဲဒုက္ခနဲ့ကိလေသာအနယောလွန်မှုတဲ့လမ်းပါပဲဗျမဖို့နိဗ္ဗာန်ကိုဥတည်ပါမဖို့ကကိလေသာဆုံးသတ်တဲ့တရားနိဗ္ဗာန်ကဒုက္ခဆုံးသတ်တဲ့တရားဒါကြောင့်တရားအစစ်ဆိုဒီမှာဒုက္ခကိလေသာကိုစိန်ခေါ်အားပြိုင်နာတော့အောင်အာပါမတရားအစစ်ဒုက္ခကိလေသာကိုအားပြိုင်အနိုင်ယူစိန်ခေါ်နိုင်မှကုသိုလ်အစီတကယ်အောင်ပွဲလို့ခေါ်ပါလေဗျာဒါလေးလည်းလိုက်ဆိုကြမယ်ကိလေသာလွန်စိတ်ညစ်နွမ်းစွာသုံးမိပါကစိတ်ညစ်နွမ်းစွာပေးမိပါကပြန်မရကံချခံ၍ပူရသည်ကံချခံ၍ပူရသည်ကံချခံ၍ပူရသည်ကုဏာဝုကြည်ကုဏာဝုကြည်တတိထာကတိထာကရှုပွားပါရှုပွားပါကိုမကံလှသည်ကိုမကံလှသည်အပူကိုကြည်အပူကိုကြည်တတိထာကတိထာကရှုပွားပါရှုပွားပါကိုယ်မှာကံလှသည်သတ္တမေတ္တာပညာထုံမှန်စိတ်ရွှင်လန်းစွာသုံးမိပါကစိတ်ရွှင်လန်းစွာပေးမိပါကပြန်၍ရကံလှတိုး၍အေးချမ်းသည်ကိလေသာလွန်စိတ်ညံ့နွမ်းစွာသုံးမိပါကစိတ်ညံ့နွမ်းစွာသုံးမိပါကစိတ်ညံ့နွမ်းစွာပေးမိပါကပြန်မရကံချခံ၍ပူရသည်အကုံကိုကြည့်တတိထာကရှုပွားပါကိုမကံလှသည်အပူကိုကြည့်တတိထာကရှုပွားပါကိုမကံလှသည်တတ္တမေတ္တာပညာထုံမှန်စ
ိတ်ရှင်လန်းစွာသုံးမိပါကစိတ်ရှင်လန်းစွာပေးမိပါကပြန်ရဲ့ရကံလာတို့ရဲ့အချမ်းတီတရားသူကကံကံချလို့ကိုကပြန်ပြန်ကံရလို့အခုလောဆောင်းအောင်ပွဲကြီးဆင်နွှဲနိုင်တာနောက်ပဲဆုံးတော့ဒုက္ခကိလေသာတွေအကုန်အနိုင်ယူပြီးတော့မတရားဖို့တရားနိဗ္ဗာန်တရားနဲ့အနိုင်ယူပြီးအောင်ပွဲဆင်နွှဲဒီတိဥတေကြယုံပေါ်ဗျာဒါကြောင့်ကတ္တပုံညာတံပြုအပ်ပြီးတော့ကောင်းမှုရှိသည်အဖြစ်ကောကတ္တပုံညာတံသူအကံချကိုကံလှဟုကောင်းမှုတို့ကြောင့်တရားကောင်းကိုဗန္ဓိတဘုရားအစရှိဝန်တော်ပညာရှိသူတော်ကောင်းတို့သည်ပဒံတံတိမေတ္တနှလုံးအလားဆုံးဖြင့်ရှင်ပြောင်းချီတာကောင်းစွာမသွေရှင်မတော်မူကြလေကုန်တည်းဤတော်ရင်သူကကံချကိုကံလှဆိုတဲ့ဘဝအတုံးချတရားကြာနာကြရတဲ့ဓမ္မသဝနာမင်္ဂလာနိကောမှုဆောအမျက်တရားတွေကြောင့်ဘေးရန်ဒုက္ခတင်လွန်ခြင်းကြရက်ကောင်းကျိုးချမ်းသာများရှိပါတို့တဲ့ပြည့်စုံကြပြည်လျင်ကျမ်းမြမာချမ်းချမ်းသာသာအခုဇယံဘဝအနိကောမှုတူပါအောင်ဆုစားအထုံနှံရကြတဲ့အပူပေါ်လာတဲ့ဒုလောကထက်မှတရားဆောအပြင်တဘဝလုံးတည်ငြိမ်ရင်ကျေအေးချမ်းစွာနေနိုင်ကြပြီဆင်းရဲခတ်တင်လွန်ခြင်းရာအတင်္ဂတတ္တနိဗ္ဗာန်မြတ်ကိုလည်းကုသောအကျင့်လေမြန်သောအတိညာဖြင့်အရဟတဘောဘောင်မြတ်မောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်တည်း